ဒီနေ့အားလုံးကိုကျွန်တော်ဇက်လန်လေးတပုတ်ပြောပြခြင်းပါတယ်ပြောမယ့်အကြောင်းအရာကဘောလုံးအားကစားအကြောင်းအရာဖြစ်လို့ခင်ဗျားတို့အထူးဆန်းမဟုတ်နိုင်ပါဘူးကျွန်တော်တို့တော့အရာအားလုံးကဘောလုံးနဲ့ပတ်သက်တာတွေကြီးပါပဲမျိုးရင်ကျွန်တော်အဖေကိုမေးကြည့်ပါကျွန်တော်အသက်3နှစ်လောက်တုန်းကဆိုသူကျွန်တော်ကိုထရက်ကားလေးတစ်စီးလက်ဆောင်ပေးဘူးတယ်ဗျကျွန်တော်ရဲ့မွေးနေ့လက်ဆောင်အဖြစ်ပေါ့ခင်ဗျားတွေ့ဘူးမယ်ထင်တယ် electronic motor နဲ့ကားလေးခင်ဗျားကားပေါ်မှာထိုင်ပြီးတကယ်လူတကယ်ကားပုံစံမောင်းလို့ရတဲ့ကားအယုံမျိုးလေးပေါ့အထက်မှာခြေနင်းတွေလည်းပါသလိုတကယ်ကားပုံစံငယ်လေးပဲဗျကျွန်တော်မိဘတွေကလည်းကျွန်တော်ကိုအဲ့ဒီကားလေးစီပြီးဘောလုံးကွင်းစီမောင်းသွားတာကိုခွင့်ပြုကြပါတယ်တကယ်ဘောလုံးသမားကြီးတယောက်လို့လေးချင်းရေကွင်းသွားရင်ကားလမ်းမကြီးတွေကိုဖျက်ပြီးမောင်းသွားရသလိုပေါ့ဘောလုံးကွင်းသွားတဲ့အခါမှာလည်းကျွန်တော်ကားလမ်းကြောင်းတွေပေါ်မှာတကယ်ကားစီးလို့မောင်းပြီးသွားခဲ့တာဗျအဲ့ဒီလိုသွားပြီဆိုကျွန်တော်အမြဲတမ်းတကူကြီးအသုံးပြုတဲ့ပစ္စည်းတွေမိကြံတတ်ပါတယ်။ဒါပေမဲ့ကျွန်တော်ရောက်ရောက်ချင်းပဲဘောလုံးကစားဖို့ကားကိုအပေါက်ရဲ့ဘီကတောင်လေးမှာအမြဲရက်ထားခဲ့ဘူးရဲ့ဗျ။အဲ့ကျွန်တော်အဲ့ဒီကားလေးကိုတငယ်ချင်းရွယ်သူတွေမနာလို့ဖြစ်လေရှိတာပေါ့ဗျာ။ဒါပေမဲ့အဲ့ဒီအရာတွေကိုကျွန်တော်ဂရုမစိုက်ပါဘူး။ဘောလုံးကံဖို့ပဲအာရုံစိုက်ခဲ့တာပါ။ကျွန်တော်တွေ့တော့ဘောလုံးကစားရတာကကဘာတစ်ခုလိုပါပဲ။ဒီတော့ကျွန်တော်ပြောခဲ့သလိုပဲဇက်လန်ကဘောလုံးအကြောင်းတွေကြီးပါပဲ။ဒါပေမဲ့လို့တကယ်တမ်းကျတော့ကျွန်တော်အခုပြောမယ့်ဇက်လန်ကြောင့်လည်းဘောလုံးကိုချစ်မြတ်လို့သွားဖို့မလိုအပ်ပါဘူး။ဘာလို့လဲဆိုတော့ဒီဇက်လန်တူလီကအိမ်မက်တွေအကြောင်းမှုလို့ပါပဲ။1993ခုနှစ်လောက်တုန်းကပြည်သစ်နိုင်ငံဘန်ဒီမြို့နဲ့ဘွန်ဒီယမ်တို့လိုမြို့လေးတွေကပိုက်ဆံအများကြီးရှိကြသေးတဲ့မြို့မဟုတ်ပါဘူး။ဒါတကယ်အမှန်ပါဒါမဲ့လို့ကျွန်တော်အပါဝင်အဲ့ဒီကလူအလုံးကကိုစပြီးပြောင်းလဲဖို့အိမ်မက်တွေရှိခဲ့ကြသူတွေပါအဲ့ဒီလိုအိမ်မက်တွေနဲ့ပတ်သက်ပြီးကျွန်တော်တို့မွေးဖွားခဲ့ကြတယ်ထင်ပါတယ်ဒါမှမဟုတ်အိမ်မက်မက်ရတာကငွေအကုန်ကြမရှိလို့များလာပဲအမှန်ဆိုအိမ်မက်မက်တာပိုက်ဆံမှမပြေးရပဲကိုဗျကျွန်တော်တို့နေတဲ့ရက်ွက်ကတော့ပုံစံဇယိုက်တွေလူမျိုးတွေမတူတဲ့လူတွေစုနေထိုင်ကြတဲ့ရက်ွက်လေးပေါ့အဲ့ဒီရက်ွက်ထွန်းမှာပြင်သစ်လူမျိုးလည်းရှိတယ်အာဖရိကအာရှအာရက်စတဲ့ကမ္ဘာအနှံပြားမှာရှိတဲ့လူမျိုးစုတူတော်များများလည်းနေကြတယ်ဗျပြင်သစ်နိုင်ငံကမဟုတ်သူတွေကတော့ကျွန်တော်တို့နေထိုင်တဲ့ဘန်လီယန်မြို့ကအမှောင်ကျနေတယ်လို့ထင်ကြမှာပါဒါပေမဲ့ခင်ဗျားသာဒီနေရာကမဟုတ်ရင်တော့ဒီနေရာကဘယ်လောက်များကောင်းမွန်လိုက်တယ်လဲဆိုတာနားလည်နိုင်မှာမဟုတ်ပါဘူးလူတွေကသူတို့ဒီနေရာကိုပဲတီထောင်ကြခဲ့ဟန်တဲ့နေရာတိုင်းမှာရှိတဲ့ရာဇဝတ်မှုတွေအကြောင်းပဲပြောလို့ရှိကြပါတယ်ဒါပေမဲ့အားလုံးသိကြတဲ့အတိုင်းပဲရာဇဝမှုတွေဆိုတာကဘာအရဲ့အနှံပြားမှာရှိဖြစ်ပျက်နေကြတာပါကုအတွက်ကုနေရာကုမျိုးအတွက်ဆိုပြီးရုံးကန်နေရသူတွေလည်းကဘာအနှံပြားမှာရှိကြတာပဲလေကျွန်တော်ကလေးဘဝတုန်းကဆိုရက်ွက်ထံမှာရှိတဲ့လူတန်ကြီးတချို့ကကျွန်တော်အဖွားစီကနေစားတော့ကုန်တွေလာလာထမ်းတာကိုမကြာခဏရှိလေရှိတယ်ဗျအဲ့ဒီလိုအခြေအနေတွေကိုခင်ဗျားအနေနဲ့ TV သတင်းတွေမှာဘယ်တော့မှကြည့်ဘူးမှာမဟုတ်ပါဘူးခင်ဗျားကြားခုရင်တော့သတင်းစိုးတွေပဲဖြစ်မှာပါသတင်းကောင်းတော့ကြားရလိမ့်မယ်မထင်ပါဘူးဗျာအဲ့ဒါတွေကအမှန်တရားတွေပါဝန်ဒီမာနေတဲ့လူတွေအားလုံးလည်းနားလည်ကြတဲ့အချက်တစ်ချက်တော့ရှိပါတယ်တန်းငယ်ငယ်တုန်းမှသင်ယူရမယ်ဆိုတာပါပဲဝန်ဒီမျိုးတွေကလမ်းလျှောက်ထွက်ရင်လူ15ရာလောက်လမ်းတောက်မှာရက်နေတာကိုတွေ့ရမှာပါအဲ့ဒီလူတွေမှလည်းခင်ဗျားရွေးချယ်လို့ရမယ်ဟာရှိနေတယ်ဗျခင်ဗျားသူတို့ကိုလက်ပြပြီးလမ်းဆက်လျှောက်မလားဒါမှမဟုတ်သူတို့စီကိုတွားပြီးလက်15စုံလုံးကိုလက်ဆွဲနှုတ်ဆက်မလားပဲဒီမှာသူတို့စီကရှောက်သွားပြီးလူတယောက်ကိုပဲလက်ဆွဲနှုတ်ဆက်မယ်ဆိုကျန်တဲ့လူ14ယောက်ကခမားကိုမိသွားကြပါလိမ့်မယ်ပြီးတော့ခမားဘလို့လူစားလဲဆိုတဲ့အတွေ့သူတို့သဘောပေါက်သွားလိမ့်မယ်ဗျဒါကရေတော့ရေရတာပေါ့ဘာလို့သူကျွန်တော်ကလည်းဘွန်ဒီမျိုးကလူတယောက်မှုပါပဲပြီးခဲ့တဲ့နှစ်ကမှ FIFA Best Award စုပေးပွဲမှာစုပေးပွဲမတိုင်မီကျွန်တော်မိဘတွေနဲ့လမ်းလျှောက်သွားရင်ခင်ရဲ့တခြားဖက်မှာရှိတဲ့ဟူစီမော်ရီညိုကိုကျွန်တော်တွေ့လိုက်ရပါတယ်ကျွန်တော်သူနဲ့အရင်ကပဲတွေ့ဘူးပါသေးတယ်အဲ့ဒီတုန်းကသူကမိတ်ဆွေ6ယောက်နဲ့လာတာဆိုတော့ကျွန်တော်စကားမပြောဖြစ်လိုက်ပါဘူးဒီတော့အဲ့ဒီအချိန်မှာကျွန်တော်ဘွန်ဒီကအလေးချင်းတစ်ခုကိုအသုံးချရတော့မယ့်အချိန်ရောက်လာတာပေါ့ဗျာကျွန်တော်မော်ရီဟိုကိုလက်ပြနှုတ်ဆက်မလားဒါမှမဟုတ်
ဒီတိုင်းပဲမတိကျင်အောင်ဆောင်ပြီးကြော်သွားမလားပေါ့အဲဒီလိုနဲ့ကျွန်တော်တို့သူ့စီသွားပြီးလက်ဆွဲနှုတ်ဆက်တယ်ပြီးရင်သူ့မိတ်ဆွေတွေကမင်္ဂလာပါမင်္ဂလာပါဆိုပြီးအကုန်လုံးကိုလက်ဆွဲလိုက်နှုတ်ဆက်တယ်ဗျအဲ့ဒါကတကယ်တော့တော်တော်ကိုပျော်စရာကောင်းတာဗျဘာလို့ဆိုတော့သူတို့တွေအားလုံးရဲ့မျက်နှာတွေကအိုးသူကငါတို့ကိုဟယ်လိုဆိုပြီးနှုတ်ဆက်တယ်ဟာဆိုတဲ့ပုံစံမျိုးနဲ့အံ့ဩနေကြတာဗျစကားတွေပြောပြီးလို့တခြားတစ်ဖက်ကိုကျွန်တော်အဖေနဲ့လမ်းလျှောက်ထွက်လာကြတော့အဖေဖြစ်သူကရေမိုးသဘောချပြီးတော့ဒါတွေအားလုံးကဘွန်ဒီကအရာတွေမဟုတ်လားဆိုပြီးရေတော့တာပေါ့ဗျာတကယ်တော့ဒါတွေကတုံ့ပြန်မှုတွေပဲဗျဒါတွေကလည်းကျွန်တော်တို့အသက်ရှင်နေထိုင်တော့မှာအရေးကြီးတဲ့အရာတွေပေါ့ဘွန်ဒီမှာတော့အားလုံးကအားကစားပြီးရင်တန်ဖိုးထားရမယ့်အရာတွေပါတင်ကြားကြရပါတယ်ခင်ဗျားလူတွေကိုမခွဲခြားပဲအလားတူဆက်ဆံဖို့တင်ယူကြရတာပါ။ဘာလို့ဆိုခင်ဗျားကတူညီတဲ့လူတွေနဲ့နေထိုင်ပြီးတူညီတဲ့နေရာမှာအသက်ရှင်နေလို့ပါပဲ။ကျွန်တော်တို့အားလုံးဟာလည်းမတူညီတဲ့အိမ်မက်တွေရှိကြင်ကောင်းရှိကြပြီးမယ်။တူညီတဲ့အိမ်မက်တွေတော့ရှိကြသေးတယ်မဟုတ်လား။ကျွန်တော်နဲ့ကျွန်တော်တငယ်ချင်းတွေဆိုကျွန်တော်တို့ဘောလုံးသမားဖြစ်လာဖို့မမျှော်လင့်ခဲ့ကြပါဘူး။မျှော်လင့်ချက်လည်းမရှိခဲ့သလိုအစီအစဉ်တွေလည်းမရှိခဲ့ကြတာပါ။ကျွန်တော်တို့အိမ်မက်တွေပဲမတ်ခဲ့ကြရုံပါ။အိမ်မက်လေးပဲမတ်ခဲ့ကြတာပါမတူတာလေးတွေတော့ရှိတယ်ပေါ့ဗျာအချို့ကလေးတွေကသူတို့ရဲ့အိတ်ခမ်းနံရံတွေမှာသူတို့အားကြရတဲ့စူပါဟီးရိုးမင်းသားတွေရဲ့ပုံတွေရှိတတ်ကြပါပဲကျွန်တော်တို့ကတော့ဘောလုံးသမားပုံတွေရှိကြတာဗျကျွန်တော်မှာဇီဒန်းနဲ့ခရစ်စတီယာနိုရိုနယ်ဒိုရဲ့ပုံတွေအများကြီးရှိပါပဲမြန်မာတတနဲ့အမှန်တိုင်းပြောရမယ်ဆိုရင်ကျွန်တော်အရွယ်ရောက်လာတော့နေမာရဲ့ပုံတွေတောင်ရှိပါသေးရဲ့ဗျာဒါပေမဲ့ဒါကတခြားဇလန်တစ်ပုဒ်ပါခဏထားပါပေါ့တခါတည်းလူတွေကကျွန်တော်တို့ရက်ွက်ထဲကနေဘာလို့များတက်တစ္ဆအကြီးတွေးတွေများများပြားပြားရှိရတယ်လဲလို့ထင်ကောင်းထင်နေပါလိမ့်မယ်။ရေထဲမှာများတစ်ခုခုရှိနေလို့လားဆိုတာတွေကျွန်တော်တို့ကမတူညီတဲ့နီးလန်းတွေနဲ့များလေ့ကျင့်လို့များလားဆိုတာတွေဘာစီလိုနာလူများလေ့ကျင့်လို့များလားဒါမှမဟုတ်တခုခုထူးခြားတာဘွန်ဒီမျိုးမှာဘာများရှိလို့လဲပေါ့တကယ်တော့မဟုတ်ဘူးဗျခင်ဗျာဒီဘွန်ဒီမျိုးကိုလာခဲ့ရင်ခင်ဗျားအနေနဲ့နှိမ်ချတဲ့ယုံတော့ပဲမြင်သွားမှာကိုတော့စိုးရိမ်နေပြီဗျတချို့အဆောက်အုံတွေတချို့မြက်ခင်းအတုတွေနဲ့ပဲပြည်နေတဲ့နေရာလေးတွေကိုပေါ့ကျွန်တော်ထင်တော့ဘောလုံးကကျွန်တော်တို့အားလုံးအတွက်ထူးခြားတဲ့အရာတစ်ခုပဲဗျကျွန်တော်တို့မရှိမဖြစ်လိုအပ်တယ်လို့မျိုးပေါ့ကျွန်တော်ဒီတိုင်းဘောလုံးကစားရတာကိုနှစ်သက်ပါတယ်အေးမရှိမဖြစ်ကျွန်တော်တို့လိုအပ်နေတဲ့ရည်နဲ့ပေါင်မုံလိုပဲပေါ့ငင်းငင်းကအเจ้าမှကျင်းပခဲ့တဲ့ပြိုင်ပွဲတစ်ခုကိုကျွန်တော်သတိရသေးတယ်6တန်း9တန်း8တန်း9တန်းတွေအပါအဝင်အကုန်လုံးပဲဗျာကျွန်တော်တို့အတွက်တော့ကမ္ဘာဖလားကိုကန်ရတော့မယ့်အတိုင်းပါပဲကျွန်တော်တို့ကစားခဲကြတာကယူရို2ယူရိုစာလောက်ပဲတန်တဲ့ပလတ်စတစ်ဖလားလေးတစ်လုံးအတွက်ပေါ့ဒါပေမဲ့အားလုံးကသေရှင်ကြီးလို့ကစားကြတာနော်93ခုနှစ်လောက်တုန်းကတော့ကိုယ်ကုန်သိက္ခာစိုက်ထူနိုင်ဖို့အတွက်ကစားကြတာပေါ့ဗျာအတော်တော့သဘောကျစရာကောင်းတာဗျာဘာလို့ဆိုစီးကန်းတွေကိုအတင်းတွေကပါချမှတ်ရပြီးအားလုံးကထားကြတယ်လေစီးကန်းတွေမိန်းကလေးတွေနဲ့ယောက်ျားလေးတွေကံမကောင်းကျင်တော့လေမိန်းကလေးတိုင်းကဒီကြောင်းပြိုင်ပွဲကိုမပြိုင်ကျင်ကြဘူးပေါ့ဗျာဒီတော့ကျွန်တော်တို့အားလုံးပြန်လည်ညှိနှိုင်းကြရပြန်ကောအဲ့ဒီတော့ကကျွန်တော်တငယ်ချင်းပြောခဲ့တာကိုအမှတ်ရတော့မယ်သူကအကယ်၍သူတို့ကောင်မလေးတွေမညှိနှိုင်းခဲ့လို့ရှင်ဖလားကငါတို့ရဖို့ပြေကြတယ်ကွာအေးပြီးရင်ငါသူ့ကိုအယောင်စုံနဲ့စာအုပ်လေးတုပ်ဝေပေးခြင်းမိတယ်ကွာလို့ပေါ့ခင်ဗျားကတော့ကျွန်တော်ပုံကြီးချက်ပြောနေတယ်ထင်ကောင်းထင်လောက်ပါပေါ့ဒါပေမဲ့အနိုင်ရဖို့ကကျွန်တော်တို့အားလုံးအတွက်အရေးကြီးတာကိုဗျကျွန်တော်ပြောခဲ့သလိုပေါ့ဒါကပြိုင်ပွဲပဲရှုံးလို့မရဘူးပေါ့ဗျာကျွန်တော်တို့ဒီ2ယူရိုတန်နဲ့ပလတ်စတစ်ဖလားကိုရဖို့အတွက်ကစားခဲ့တာကဂျွန်ရီမက်ဖလားရဖို့အတွက်ကန်းနေရတယ်လို့ပါပဲအဲ့ဒါကအဖြစ်ပြက်ကလေးတစ်ခုရဲ့ပါအဒီဖြစ်ပြက်ခဲ့တာတွေကကျွန်တော်တို့ရဲ့ဆရာဖြစ်သူတွေအတွက်ခက်ခဲမယ်ဆိုတာကျွန်တော်တို့သိပါတယ်။အဲသူတို့ကိုဒီကနေပဲကျွန်တော်တောင်းပန်စကားပြောကြားခြင်းပါတယ်။ကျွန်တော်ចောင်းကနေအိမ်ပြန်တဲ့ရက်တွေကចောင်းအုပ်ကြီးကတတ်မှတ်ပေးမှုမတူညီတဲ့ကိစ္စဂိုကူနဲ့တတိပေးမှုဂိုကူနဲ့ကျွန်တော်အိမ်ပြန်ခဲ့ရတဲ့နေ့ရှိခဲ့ဘူးလေဗျ။ကီလီယန်ကအိမ်စာမလုပ်ခဲ့ပြန်ဘူး။အဲကီလီယန်ကចောင်းကအသုံးဆန်တွေမေ့ခဲ့ပြန်တယ်။အေးကီလီယန်ကတင်ချစာတင်နေချိန်မှာဘောလုံးအကြောင်းတွေပဲပြောနေတာအေးစတဲ့အဲ့ဒီလိုဒရီပီချက်တွေနဲ့ကျွန်တော်အိမ်ပြန်လာရတာပေါ့ဗျာအဲ့ဒီလိုဖြစ်ပြီးဆိုကျွန်တော်ခေါင်းကတိမ်တီတဲ့ရောက်နေတယ်လို့ပဲကျွန်တော်ကြောင်းမှာဘောလုံးကစားတာတော်ခဲ့တာနော်ကျွန်တော်တို့စီမီဖိုင်နယ်ထိရောက်ခဲ့ကြတယ်ဗျအေးပြီးတော့စီမီဖိုင်နယ်ကလည်းတကယ်ဘောလုံးကွင်းကြီးမှာကန်ကြရမှာ
ဲ့ဒီနေ့ကဗုဒ္ဓဟူးနေ့ဆိုတာတော့ကျွန်တော်မှတ်မိသေးတယ်ဗျာ။အဲ့ဒီအခိုက်အတန့်ကကျွန်တော်ဘလောက်တောင်စိတ်သက်တက်ကြွနေလဲဆိုတာကျွန်တော်မှတ်မိသေးတယ်။ကျွန်တော်အဲ့ဒီကဆိုအရင်ကအဲ့လောက်ကြီးတဲ့ဘောလုံးကွင်းတွေမှာတစ်ခါမှမကစားခဲ့ဘူးပေါ့ဗျာ။လူတွေအများကြီးနဲ့ပေါ့ကျွန်တော်တော်တော်ကိုခြောက်ခြားနေခဲ့တာ။အကွင်းထဲမှာပြေးဖို့တောင်အနိုင်နိုင်ဖြစ်ခဲ့တာ။ကြောက်လဲကြောက်နေခဲ့တာလည်းပါတာပေါ့ဗျာ။ကျွန်တော်ဘောလုံးကိုထိယုံလေးများထိခဲ့မိသလားဆိုတာတော့ကိုကိုကိုမတီကြတော့ပါဘူး။အေးကျွန်တော်မမေ့နိုင်မယ့်အရာတစ်ခုတော့ရှိရဲ့ဗျ။ပွဲပြီးတော့ကျွန်တော်အမေကကွင်းတဲကလာပြီးကျွန်တော်နှစ်ရွက်ကိုဆွဲပြီးတော့သူကကျွန်တော်ကိုကစားတာကျွန်တော်ကိုစူတယ်ပေါ့ဗျာ။အေးသူကျွန်တော်ကစားတာမကောင်းလို့လားဆိုတော့လည်းမဟုတ်ဘူးဗျ။ကျွန်တော်ဘောလုံးကန်ရမှာကြောက်နေလို့ဆွဲခဲ့တာ။အမေကဘာပြောလဲဆိုတော့အေးဘောလုံးဆိုတာနင်းဘဝနင်းအဲ့ဒါကိုအမှန်ရနေရမယ်။မင်းအမြဲတမ်းကိုကိုကိုအဲ့ဒီလိုယုံကြည်ခဲ့တာလေ။နင်းရှုံးနေရင်တောင်နင်းအဲ့လိုမျိုးယုံကြည်ခဲ့တာပဲမလား။နင်းကောင်းပေါ်ပဲ။နင်းဘယ်တော့ပဲဂိုးပေါက်မှာအခါ60တောင်လွယ်လွယ်နင်းကိုဘယ်သူမှကြည့်မဆိုင်ဘူး။ဒါပေမဲ့နင်းကြောက်လို့မကစားရတဲ့ပုံစံဖြစ်နေလေဆိုရင်တော့မင်းတပေါ်အလုံးအဲ့ဒီကြောက်စီကြီးကလိုက်လာလိမ့်မယ်လို့အမေကပြောခဲ့တာ။သူလည်းတကယ်ကိုအဟုတ်အမှန်တွေပြောခဲ့တာပါပဲ။အဲ့ဒီစကားတွေအပြည့်မှာကျွန်တော်ကကြီးကြီးမားမားပြောင်းလဲခဲ့ရပြီးဘောလုံးကစားတဲ့အခါနောက်ဘယ်တော့မှမကြောက်တော့ဘူးပေါ့ကျွန်တော်အမေအဖေတငယ်ချင်းတွေနဲ့ကျွန်တော်တို့အုပ်စုတည်ကြတဲ့လောက်ဘာမှမရှိခဲ့ဘူးဆိုဒီချိန်မှာကီလီယန်ဘာဘီဆိုတာဘာမှဖြစ်ခဲ့မှာမဟုတ်ပါဘူးသူတို့တွေအခုညီမပါခဲ့ဘူးဒါဆိုကျွန်တော်အခုလိုမျိုးကီလီယန်ဘာဘီဆိုတာရှိနေမှာမဟုတ်ပါဘူး